ကျွန်တော်ကတထုံမြို့မှာမောင်းပါတယ်ခင်ဗျာကျွန်တော်သားလေးတွေအလောက်ကန်လေးရှိအောင်ဆိုပြီးတော့ကျွန်တော်ကသားတွေကိုတယောက်တစ်စီးဝယ်ထားပေးတယ်ခင်ဗျာကျွန်တော် highway များတယ် highway များဟုတ်ကဲ့အဝေးဆုံးဆိုကျွန်တော်ဖြူထီရောက်တယ်ဖြူထီရောက်တယ်ဟာဒီဘက်ချမ်းဆိုရင်တော့မလို့ဟိုတာမီဇက်တက်ခင်မီထီရောက်တယ်ကျွန်တော်နေတဲ့ဖျားကြီးတောင်ဘက်ကနေပြီးတော့ဟုတ်တထုံဈေးလိုင်းတော့1000ယူပါတယ်ခင်ဗျာ1000ပဲယူတာဟုတ်ပါ1000ပဲယူလို့ရတယ်တော့တကြိုးလေးပဲဟုတ်ကဲ့ပါဒီကနေ့စံပြဆေးရုံပေါ့ဆေးရုံပေါ်တော်မူစံပြဆေးရုံဆိုတော့1500ယူပါစံပြဆေးရုံဆို1500ပဲယူတာအဲ့တော့ဟိုဘက်ချမ်းကြော်အောင်ပေါ်တော်မူဆိုတော့2000ပတ်ချလိုက်အမတ်စီဆိုင်မာညာဆိုတော့2500 3000သွားအများကြီးလည်းမယူပါဘူးတက်ရဈေးလည်းပဲယူပါတယ်ဟုတ်ကျွန်တော်ကတော့အဲ့ကွန်မလာတက္ကသိုလ်ရမြို့နယ်တွင်ကိုအသွားပြန်တယောက်9000ယူပါတယ်တယောက်9000ပဲယူတယ်နော်အသွားပြန်အောင်မလား9000ပဲယူပါတယ်9000ပဲယူတာဟုတ်ကဲ့ကျွန်တော်ကြားတာတော့ဟိုအာရီရပါတော့ပို့ပြီးတော့ခန့်တယ်ပေါ့ခန့်တောင်းရတာလည်းခေါင်းတယ်ပေါ့နော်မိုးလုံးလေးလုံးလည်းစီးတယ်နောက်ပြီးတော့သွားရတာလည်းအဆင်ပြေတယ်ခရီးလည်းတွင်တာပေါ့နော်ဒီလိုကြတော့အဲ့လိုမဟုတ်စိခရီးမတွင်ဘူးသွားလာတာအဆင်မပြေဘူးဟုတ်ကဲ့အဲ့ဒါကြောင့်ဗကြားအာရီငါတော့ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီမြို့တွေလောက်ဆိုရင်တော့ခုနဒီနာဆိုရင်1500လောက်1500လောက်မြို့နည်းနည်းအစွန်းရောက်သွားရင်2000ဟိုဒီကျွန်တော်မြို့ပြင်ရောက်သွားရင်3000အဲ့လောက်ဘေးတွဲလည်းမကွာပါဘူးဘေးတွဲနဲ့မကွာဘူးစီဘူးကသိတယ်မရှိဘူးလို့သူကရှိန်နေတာစီဘူးလို့မသိရှိန်နေတာအဲ့ဒီပုံပဲအရှင်ပြေတယ်လေအားလုံးသူလိုအပ်တဲ့နေရာကိုရောက်နိုင်တယ်ချောမောရောက်မယ်ဘိုးလုံးဒီလိုလေးနဲ့အေးရွှေစိတ်ချလက်ချသွားလို့ရတယ်သွားလို့ရမယ်တောင်တက်တယ်မှာစကားပြောတယ်သူကကြတော့ဘယ်လိုပြောရမလဲဆိုတော့တောင်တက်တယ်မှာကျွန်တော်တို့900လောက်နဲ့တင်ပြီးတက်လို့အဆင်ပြေတယ်အဲ့ဒီအင်ဂျင်ကတော့အကြိုက်ဆုံးတော့အခုလက်ရှိမှာဆိုကျွန်တော်ဒီ3မိန်းနဲ့ပဲဒီဟိုကျွန်တော်မိသားစု3ယောက်ပဲကျွန်တော်ပါဝင်ဆို4ယောက်ပေါ့4ယောက်ဟုတ်ကဲ့ဒါကျောင်းနေတဲ့ကလေးတွေရှိတယ်အင်စိတ်ဖြည့်ရှင်းပြလို့ရတယ်သူတို့ရဲ့ဒီကျောင်းမှာလိုအပ်တဲ့ဟာတွေအတွက်ကိုလည်းပညာရေးဈေးပညာရေးဈေးတွေလည်းဖြည့်ရှင်းပြလို့ရတယ်အခုကျွန်တော်တို့မြို့သစ်သွားမယ်တယောက်ကို3000ရှိတယ်ဘေးတွဲလည်း3000ရှိတယ်ဘေးတွဲလည်း3000ကျွန်တော်တို့လည်း3000ပဲအဆင်ပြေမယ်ဆိုတော့ဗတ်ချားကိုပဲ3ပါဘာဖြစ်လို့ဆိုတော့ဗတ်ချားကပစ္စည်းလည်းကောင်းတယ်ဟုတ်တယ်လေကျွန်တော်အကြိုက်ပေါ့ကျွန်တော် crazy ကတော့ဗတ်ချားပဲကြိုက်ကျွန်တော် crazy ပေါ့တရားနဲ့တရားအကြိုက်လို့မတူဘူးလေအခုအနေနဲ့ကတော့ကျွန်တော် crazy ပဲကျွန်တော်အရင်ကကုမ္ပဏီမှာကားမောင်းတာပေါ့ဟုတ်ကဲ့ကုမ္ပဏီမှာကားမောင်းပြီးတော့အခုကိုပိုင်လှုပ်လေးလှုပ်ချင်တယ်ဆိုတော့ဗာဂျာအာကြီးဝယ်ပြီးတော့မောင်းပြတာဗာဂျာအာကြီးကြတော့ဒီဘေးတွဲနဲ့ဆိုင်ဟိုရှင်လို့ရှိရင်တော့အများကြီးဟိုခရီးတဲ့အတွက်လုံခြုံမှုရှိတယ်နောက်တော့အန်ရီရကင်းကျွန်တော်တို့ကမောင်းနှင်းပေးတဲ့အတွက်သူတို့လိုရာခရီးကိုအန်ရီရကင်းနဲ့ရောက်တယ်ဟုတ်ကဲ့